င်တော့နှစ်တိုင်းနဲ့မဟုတ်ဘူးနှစ်ထဲမှာလည်းအများကြီးရှိတင်တာပြီးတော့ဘွဲမျိုးတွေอ่ะအဲ့ဒါမှာကျွန်တော်တို့နောက်လူငယ်တွေအားလုံးအမြဲတမ်းစ조사နေပြီးတော့ကျွန်တော်မရှိတော့ဘူးကျွန်တော်မရှိတော့ဘူးဆိုရင်တော့ကျွန်တော်ရဲ့ Goran Tattoo Studio သူတို့ရဲ့လက်ထဲကိုကျွန်တော်အပ်ပေးခြင်းခဲ့တဲ့အတွက်တပည့်မွေးပြစ်တာပေါ့နော်ကျွန်တော်နာမည်ကျွန်တော်တယောက်တည်းအတွက်မဟုတ်ဘူးဒီဇိုင်းတွေမှာလည်းထိုးခဲ့ရတာပေါ့အဲအဲ့လိုပေါ့စာကြည့်တိုက်တွေတခါကျကျွန်တော်ဖျားလောင်းနှမ်းတွေပါရထိုးခဲ့ရတယ်စာကျွန်တော်တို့လောကစတော့မှာကျွန်တော်တို့လွန်ခဲ့10နှစ်ကျော်လောက်ပေါ့အဲခန္ဓာချက်ကတော့ကောင်းတယ်ဗျာဘာဖြစ်လို့မြန်မာနိုင်ငံမှာဟိုတာဝန်ယူပြီးလှုပ်ရတာပေါ့နော်တာဝန်ယူပြီးလှုပ်ရတာအရင်ပင်ပန်းတယ်အရင်တာဝန်ကြီးတယ်ခုလိုခက်ခဲတဲ့အချိန်မှာပို့ပြီးတော့တာဝန်ကြီးတယ်ပေါ့နော်အဲသူတို့ပင်ပန်းခံပြီးတော့လှုပ်ပေးတာကျွန်တော်တို့ဟိုနောက်နောင်လာနောင်သားတွေပေါ့နော်လူငယ်တွေတို့အရင်အဲကောင်းတယ်ပေါ့အရင်ကောင်းတယ်ဘယ်လိုဟိုအမှန်ငယ်ဆိုရင်တော့နှစ်တိုင်းနဲ့မဟုတ်ဘူးနှစ်ထဲမှာလည်းအများကြီးရှိတင်တာဒီလိုပွဲမျိုးတွေอ่ะအဲ့ဒါမှာကျွန်တော်တို့နောက်လူငယ်တွေအားလုံးအများတန်း調査နေပါအခုကကြာနည်းနည်းတစ်နှစ်တစ်ခါဆိုတော့နည်းနည်းလေးတော့သွေးအေးတဲ့အခါလေးရှိတယ်ဒါပေမဲ့ပြင်ဆင်ချိန်တော့အများကြီးရပါတော့အဲ့တော့ဘယ်လိုပဲဖြစ်ဖြစ် 100% အကောင်းဆုံးပဲအခုကကျွန်တော်ဒိုင်လုပ်တဲ့အခါမှာအမှတ်ပေးရတာကျွန်တော်တို့ကဟိုဟာ၅မျိုးခွဲထားတာပေါ့နော်အဲဆို composition တို့ creation တို့အဲ tone တို့ line တို့ပေါ့နော်အဲ့လိုမျိုးမျိုးစခွဲပြီးတော့ပုံတစ်ပုံမှာအကောင်းဆုံးဟာကိုပဲကျွန်တော်တို့က choice လုပ်ပြီးပြန်ပေးရတယ်အဲ့လိုပေးရတဲ့ခေတ်မှာခက်ခဲတာအမကုဏအမြင်တဲ့အတိုင်းပဲဘာဖြစ်လဲဆိုတော့အမှတ်တူသွားတာ၄ပြီးလို့ရှိရင်ဟိုပြိုင်ပွဲဝင်ရများတယ်များတာဖြစ်တယ်အဲ့ဒီမှာမှသုံးစုတည်းပေးတာဖြစ်တဲ့အတွက်ဘယ်ခက်ခဲတာခက်ခဲလဲခက်ခဲတယ်ဟိုကန့်ကြမာလဲလဲဆိုင်တယ်စူးစမ်းအားထုတ်မှုနဲ့ရောဟိုအများကြီးသက်ဆိုင်တယ်အချိန်ကာလနဲ့ရောသူ့ရဲ့စူးစမ်းခဲ့တဲ့အချိန်ကာလ experience နေတဲ့ရောအဲ့လိုတည်းမှာရွေးရတယ်ဆိုပေမဲ့အဲ့ဒါမျိုးကြီးကျကျွန်တော်တို့ကနောက်ကွယ်မှာမမြင်ရအောင်ခုလက်ရှိမြင်ရတဲ့ဟာကိုပဲကျွန်တော်တို့ကကြည့်ရတဲ့အခြေအနေဆိုတော့အဲပို့ပြီးတော့ခက်ခဲတယ်ရွေးရဒါမဲ့လေတကယ်မှန်တဲ့တကယ်ကောင်းတဲ့သူတွေရသွားတာဖြစ်တဲ့အတွက်ကျွန်တော်ကိုယ်ကိုယ်ပါတယ်ကျွန်တော်ဆိုရင်ဟိုပါပေါ့10နှစ်ကျော်ပြီ10နှစ်12နှစ်လောက်ရှိပြီကျွန်တော်2010ဝင်းကျင်လောက်တည်းရတယ်ဟုတ်တပည့်များသွားတာလေတင်တန်းဖွင့်ပြတော့တင်တန်းဖွင့်ပြတော့တပည့်တွေကများသွားတယ်များသွားမှာကျွန်တော်ကဘယ်လိုဖြစ်သွားလဲအခုဆိုကျွန်တော်တစ်ခါကျရင်ကျွန်တော်ကိုကျွန်တော်တော့ဘယ်ရောက်နေမှာမသိဘူးကျွန်တော်ဘယ်လိုဖြစ်လို့မမပြမအထိုင်းမှာဖွင့်တာဆိုတော့မြမပြမလည်းတပည့်တွေကများတယ်တိုင်းမှာလည်းအများကြီးတခါကျရင်ကိုယ်တပည့်နော်ကျွန်တော်ဘယ်အောင်နေမှမသိတာတွေပါဖြစ်နေအဲ့လိုမျိုးဖြစ်ဒါပေမဲ့အဲ့ဒါကလည်းတင်းဝေါ်တစ်ခုပေါ့နော်အဲပြီးတော့ကျွန်တော်မရှိတော့ဘူးဆိုရင်တော့ကျွန်တော်ရဲ့ Goran Tattoo Studio သူတို့ရဲ့လက်ထဲကိုကျွန်တော်အပ်ပေးခြင်းခဲ့တဲ့အတွက်တပည့်မွေးပြစ်တာပေါ့နော်ကျွန်တော်နာမည်ကျွန်တော်တယောက်တည်းအတွက်မဟုတ်ဘူးကျွန်တော်ကဆိုတော့ကျွန်တော်တို့ဆိုတာတစ်ချိန်ချိန်ဆုံးသွားမှာပဲအဲ့တော့ကျွန်တော်နာမည်တစ်ခုကိုတည်ထောင်ပေးခြင်းခဲ့တဲ့အတွက်တပည့်မွေးတာအဲ့ကျွန်တော်မရှိပေမဲ့လည်း Goran ရဲ့ဆက်ပြီးတော့တည်တန့်ခံပြင်းနေမယ်ဆိုတာအဲအဲ့လိုဖြစ်ချင်တာဟုတ်အဲ့လိုကြောသူကျွန်တော်တို့ကညီကိုတယောက်လိုပဲညီတယောက်လိုပဲချစ်တယ်တက်နိုင်လောက်ပံ့ပိုးပေးတယ်သူခက်ခဲကူညီတယ်သူကလည်းကျွန်တော်တို့ခက်ခဲပြန်ကူညီအဲ့လိုမျိုးပေါ့တယောက်တည်းတယောက်ဖိမှပြီးတော့သွားတဲ့အနေထားလေးပေါ့အဲ့အနေပြီးတော့သူလည်းအိမ်တော်တော့ပဲကြာကလေးတွေပါရောက်သွားအဒီဖြစ်သွားအဲ့အဲ့ပေါ့တကူတော့သူကိုသူကထင်းချောင်းနိုင်သွားတဲ့အခြေအနေရောက်သွားပြီဆိုတော့ကျွန်တော်နဲ့ကတိတ်တော့မတွေ့ပြတော့ဘူးသူလည်းသူလန်ချောင်းတဲ့သူဖြစ်သွားတာအဲ့တော့ကိုယ်တပည့်တွေမှာကိုညီကိုတွေထဲမှာအောင်မြင်သွားတာတွေပဲတွေ့ရရန်ကုန်သူကအရင်ကဆိုတော့လဲလုံနေတယ်တတူးလဲဝါသနာပါတယ်သူတတူးကိုလေးလာတယ်ကျွန်တော်တို့ ਨੇ ဘယ်လိုပေါ့ပြိုင်ပွဲမှာတွေ့တယ်ပြိုင်ပွဲမှာတွေ့ပြီးတော့ဆိုင်မှာလာနေပြီးတော့ကုညီပေးနေတယ်အဓိကသူကတတူးကိုအရန်ဝါသနာပါအဲသချင်းဆိုတာကလဲသူကအရန်တော်တယ်အဲနှစ်ခုလုံးကောင်းနေချိန်မှာဝမ်းစာနဲ့ရောတည်မလားအနုပညာနဲ့ရောပေါင်းမှာဆိုတော့နှစ်ခုလုံးမှာအဲ့လိုပေါ့အခုကတစ်ခုတည်းလုံနေလို့မရဘူးအဲ့တော့နှစ်ခုအများကြီးအဲ့လိုပေါင်းပေါင်းပြီးလုံနေမှာပဲကျွန်တော်တို့ဒီလောကကြီးမှာရက်တည်နိုင်တဲ့အနေထားဆိုတော့အဲ့ तू ဆွဲစုံလေးပေါ့ तू ဟာအဲ့လေဟုတ်ပီတီကတော့ तू မမပါဘူးဘာလို့မဆိုပေါ့ဆရာမကျွန်တော်သင်ပေးခဲ့တယ်အကုန်လုံးသူတို့ဟိုအောင်မြင်သွားတယ်အဆင်ပြေသွားတယ်တကူတနေရာရောက်သွားတယ်ဆိုရင်အရင်ပီတီကဘလုံးမဖြေခြင်းကိုအောင်မြင်တာထက်သူတို့အောင်မြင်တာကိုပို့ပြီးတော့ပျော်တယ်ရုံးခဲ့ရတာတော့အများကြီးပဲဆိုတော့မျိုးစုံပေါ့နော်ကျွန်တော်တို့ကင်းဆိုင်တွေမှာလည်းထိုးခဲ့ရတာပေါ့အဲအဲ့လိုပေါ့စာကြည့်တိုက်တွေတခါကျကျွန်တော်ဖျားလောင်းနှမ်းတွေပါရထိုးခဲ့ရတယ်စာကျွန်တော်တို့လောကစတော့ကကျွန်တော်တို့လုံးခဲ့10နှစ်ကျော်လောက်ပေါ့အခုခေတ်က10နှစ်ကျော်မှာဘာဖြစ်သွားလဲဆိုအရန်လွယ်ကူပါကျွန်တော်တို့သင်တန်းတွေရှိလာပစ္စည်းရစားအခုဝယ်ရအရန်လွယ်ကျွန်တော်တို့ဆိုအရင်ကဂျင်းတဲ့ခံရတာအများကြီးပဲပတ်စံရှိရတော့ဝယ်လို့မရတဲ့အနေထားရင်ကျွန်တော်တို့ကခက်ခဲအခုတစ်နှစ်နဲ့အောင်မြင်တဲ့ညီတွေကကျွန်တော်တို့အရင်က9နှစ်လောက်လောက်မှအောင်မြင်တဲ့အနေထားကိုဒီအခုခေတ်ကတစ်နှစ်တည်းနဲ့ရောက်တယ်ပေါ့နော်
အဲ့တော့အရန်မြန်နေမြန်နေပေမဲ့လည်းဘာတစ်ခုခက်ခဲဖြစ်လဲဆိုတော့အရန်2ယောက်လောက်ကြိုးစားတာ9နှစ်ကိုအခုက10ယောက်မကအောင်ကြိုးစားနေတာတစ်နှစ်ကိုဆိုတော့အဲပိုကြိုးစားဖို့လိုတယ်လို့ပဲကျွန်တော်ပြောတယ်အဲလက်ကန်လာတယ်ဆိုတာလည်းရှေ့လူရှေ့လူတွေတဲ့ကျွန်တော်တို့လည်းအဆင်ရောက်လာတဲ့အချိန်မှာအဓိကကျွန်တော်တို့ကြိုးစားပြတယ်ရင်ကျေးမှုတွေနဲ့အဲဒီလိုပေါ့ဟိုရေးနိုင်အားတွေအဲပကြီးကားတစ်ချက်တစ်ဖွဲ့ကျွန်တော်တို့ဖန်တီးလာနိုင်ကြရတယ်ပေါ့အဲ့ကျွန်တော်တို့ဒီကတော့လုံပြနိုင်စွမ်းနေကြအောင်ပဲအခုကလက်ခံလာကြတာပြီးတော့ celebrity လေးလည်းကျေးဇူးတင်ရမယ်တို့တွေတို့တွေတတူးထိုးလာတယ်လည်းစိုင်းနေပေါ့နော်အားလုံးကညလုံးယင်သွားတဲ့ပုံစံမျိုးအဲ့တော့ယင်ချင်းမှုတစ်ခုပဲကိုပြန်ပြီးရောက်ရှိလာတယ်တို့ဝမ်းသာပါဟုတ်တယ်ဟုတ် celebrity တွေလည်းများပါတယ်ဟုတ် Godan တတူးစတူဒီယို main artist သူရတယောက်အနေနဲ့ဆိုရင်တော့ကျွန်တော်တို့တတူလောကကြီးတစ်ခုလုံးအတွက်အဲတက်ဆုံးတိုင်ပြီပေါ့เนาะကျွန်တော်အမြဲတမ်းကြိုးစားသွားပါမယ်ကျွန်တော်ညီကိုတွေရောတပြက် artist တွေအားလုံးရောပေါ့เนาะအားလုံးဆက်လက်ကြိုးစားသွားပါဘယ်တော့မှမရက်တန့်လိုက်ပါနဲ့လို့ကျွန်တော်ပြောချင်ပါတယ်အဲအားပေးနေတဲ့ကျွန်တော်တို့ဟိုတတူကိုလက်ခံလာတဲ့လူတွေဒီတက်ပုံများလာပါသေးလို့ကျွန်တော်ဆွတ်တောင်းပါတယ်